အားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေဒီနေ့ညမှာတော့ခொနည်းသားမီးအားလုံးတို့အတွက်ထူးတဲ့ကုသိုလ်ရတရားပြောပြပေးခြင်းပါတယ်နော်အားလုံးပဲမင်္ဂလာပါနော်ကဲထူးတဲ့ရတရားဆိုတာဒီလိုပါရတရားတွေတော်တော်များများဘယ်လိုမေးပြီဆိုတာနဲ့ကျွန်တော်တို့ဒီပြေးလေးပြတာရှိပါတယ်။အဲဘယ်ဖရားဘယ်တော့မှဘယ်ပန်းကူပါမွေးနေမှာဟောနေ့လေးရှိပြတဲ့ပြီးမှလာတဲ့ဆရာဥပ္ပါဘီမမွန်ရေဘယ်ပန်းကဘယ်တော့ကဘယ်စီမှာဘယ်ပန်းကူပါဘယ်နေ့ဆုံးကကြွားတဲ့ကိုရောရဟန်းတန်တော်ဘာလောင်းလူပါမွေးနေမနေ့မှာမြတ်စွာဘုရားရှင်ကိုဘာလူပါအာအဲ့လိုမျိုးကုသိုလ်ကံအထောက်ပံ့ဖြစ်ဖို့အတွက်ကုသိုလ်ရေတရားတွေလူတန်းတိုင်းနဲ့ကုသိုလ်တွေအများကြီးဆောင်ရွက်ကြရတဲ့ရေတရားရှိတယ်။အဲ့ဒါတော့ဘာလဲဆိုတော့ကုသိုလ်ဆက်တဲ့ရေတရားပေါ့နော်။ဒီကုသိုလ်လုံလိုက်တဲ့အတွက်အရင်ဆုံးကပြုထားတဲ့ကုသိုလ်တွေအကျိုးပေးပြီးတော့အခုကြုံတွေ့နေတဲ့အခက်အခဲကိုပြင်းထန်သွားစေတာပါ။အဲနောက်တစ်ခုကတော့ကျွန်တော်တို့အညံ့ချတဲ့ရေတရားပေါ့နော်။အာဒီမော်ဒီအစိမ့်ရင်းမြောတခွားသီးကိုနင်းချပြပါလို့ဘဲဥပြုကူရင်းမြောပြပါလို့နောက်ဆညာခဲကိုကွကြွေးပါလို့သောနေမြကြီးစီပါစသည်အပြင်မကောင်းတဲ့အညာခိုက်တွေကိုရှင်းဖြတ်ပြရတဲ့ရေရာဆိုပြီးတော့ညာစွာသောရေရာတွေကိုလမ်းညွှန်ပေးတဲ့ရှိရအခုဒီနေ့ညပြပြမယ့်ရေရာကတော့ဘဲသူမဆိုဒီရေရာကိုလုံးရင်အလုံးထူးမယ်ထူးကိုထူးမယ်ဘာကိစ္စမှမရှိဘဲနဲ့လုံးရင်လည်းအကျိုးပေးထူးမယ်အလုံးကောင်းတဲ့အကျိုးပေးထူးမယ်အဲ့ဒါတော့ဘာလဲဆိုတော့ကျွန်တော်တို့ကုသိုလ်ကံကချက်ချင်းအကျိုးပေးကုသိုလ်ကံကကောင်းတဲ့ဘက်ကိုချက်ချင်းရောက်ပြီးတော့ကုသိုလ်ကံကအဆိုးအညံ့တွေကိုလွတ်မြောက်ပြီးချက်ချင်းချမ်းသာမောချပေးတဲ့ကုသိုလ်ရေရာပဲအဲ့တော့ကျွန်တော်တို့ကတော့ဘယ်လိုခက်ခဲရှိရဲ့အဲ့ဒီကိစ္စပြင်းနေနေကျွန်တော်ကတော့ဗာဖြစ်စင်လို့ခြင်းနဲ့ပြင်းနေနေဥပမာဆိုပါစို့ကျွန်တော်နိုင်ငံခြားတော့ဘာကိုပြင်ဆင်နေတာအနှစ်လောက်ရှိပြီခုဒီမတော်ရသေးဘူးကျွန်တော်တင်မောတက်ဖို့ကြိုးစားနေတာအနှစ်လောက်ရှိပြီခုဒီတင်မောတက်ဖို့အခွင့်အရေးမပေါ်ဘူးကျွန်တော်လက်ဖိဆန်ဖွင့်လာတာကြောင့်အရင်တော့ရောင်းကောင်းပြီရောင်းမကောင်းတော့ဘလောက်ကိုကြာပြီစသည်စသည်အားဖြင့်ဘလို့ပဲလောကီကိစ္စမှာအခက်အခဲတွေကြုံကြုံဘလို့ကိစ္စပဲဖြစ်ဖြစ်ဒီရေရာအဲ့ဒီကိစ္စတွေတော့ကြော်လောက်ပြင်နိုင်တယ်အဲ့ဒီကိစ္စတွေကိုလွတ်မြောက်နိုင်တယ်အိမ်မှာကျမကြီးညံ့နေတဲ့သူရှိလို့စေဘဝကတွေသိကုန်အဲ့ဒီနေရာလေးကိုတက်တာတော့မယ်ကျမကြီးကောင်းသွားမယ်စေဘဝကတွေကိုမက်တော့မယ်ပေါ့နော်အဲ့တော့ကျွန်တော်ကထူးတဲ့ရေရာလို့ဆိုတာအမွန်တယ်လို့မရောက်ပါဘူးအဲ့တော့အဲ့ဒီနေရာကိုဆောင်ရွက်ရင်တာမန်လူအနေနဲ့ဆိုရင်ဘာမှစွန့်တောင်းဘာကိစ္စမှမလုပ်ချင်ဘူးဒါပေမဲ့ဒီရေရောက်လုချင်လိုက်တာကွာလုံလိုက်မယ်ဆိုရင်လက်ရှိအောင်မြင်နေတဲ့အခြေအနေကထပ်ပြီးတိုးတက်လာဘူးမှဖြစ်စီလို့မရအောင်ဘူးမှတိုက်ခိုက်လို့မရအောင်ဘူးမှတိုက်ခိုက်လို့မရအောင်နော်ဘယ်လိုပဲမနာလိုသူတွေတိုက်ခိုက်တဲ့သူတွေနှောက်ရတဲ့သူတွေအနှောက်ရတွေတိုက်ခိုက်နေကြတာနေပြီဘူးမှဖြစ်စီလို့မရနှောက်ရလို့မရခုအောင်မြင်မှုကဘူးနော်ကိုချင်းနေကောင်းတဲ့ကိုအောင်မြင်သွားစီတဲ့အကျိုးပေးရှိအဲ့တော့ခက်ခဲကြုံတွေ့နေတဲ့သူကလည်းမဟုတ်ချကိုကြုံတွေ့နေတဲ့ခက်ခဲကိုလွတ်မြောက်နိုင်လို့ဘာခက်ခဲမှမရှိရသူကလည်းဒီနေရာကိုလုပ်ပြီးလက်ရှိအခြေအနေထက်အောင်မြင်သောလက်ရှိအနေတွေထက်တာလွန်သောကံခွန်းလမ်းတွေရအဲ့တော့ဘာလဲဆိုတော့ဒီနေရာဟာမြတ်စွာဘုရားရှင်ပွင့်တော်မူခြင်းပူဇော်တဲ့ကပူဇော်တဲ့နေရာပါဘုရားရှင်ပွင့်တော်မူခြင်းကိုပူဇော်တဲ့နေရာပါ။မြတ်စွာဘုရားရှင်ပွင့်တော်မူခြင်းကိုပူဇော်တဲ့နေရာပါ။ဘုရားပွင့်တော်မူခြင်းဆိုတာဘုရားပွင့်တော်မူခြင်းဆိုတာမြတ်စွာဘုရားရှင်မရှိတဲ့နေရာမှာဘုရားရှင်ရှိသွားခြင်းဟာဘုရားပွင့်တော်မူခြင်းပါ။အဲ့တော့ကျွန်တော်တို့ကုသိုလ်လုပ်မယ့်နေရာကမြတ်စွာဘုရားရှင်ရုပ်တုတော်မြတ်ရုပ်ပွားတော်မြတ်မရှိတဲ့သူကိုကျွန်တော်တို့ကဘုရားရှင်ရဲ့ရုပ်တူတော်မြတ်ရုပ်ပွားတော်မြတ်ကိုလှူဒန်းပေးရမယ်ကုသိုလ်ရေရာပဲဟုတ်ပြီနော်အဲ့တော့
ဘုရားမရှိတယ်ဆိုတာဒီလိုပါတချို့တွေမှာမပြည့်စုံတဲ့ခါအကြောင်းမျိုးမျိုးရှိတဲ့ခါရတော့ဘုရားကားလေးတွေဓာတ်ပုံလေးတွေကိုချိန်ထားရတယ်သူတို့မှာဘုရားစိတ်လူတော်မရှိဘူးအဲ့တော့ဘုရားစိတ်လူတော်မရှိတဲ့သူလုံးပါတဲ့သူခက်ခဲနေတဲ့သူကိုရှာဖွေပြီးတော့ကိုကမင်းတို့အိမ်မှာကူးဝဲဖို့လို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရုပ်ဝါတော်မြတ်ထူတယ်မယ်ဆိုရင်အလူကမ္မလာလူကျင်လာပေါ့ကောင်းဝါလဲတောင်းတော့ဖြစ်ပြန်လဲအာပူတော်ကျင်လာပေါ့ဗျာလူကျင်လာပေါ့ဗျာကျွန်တော်တို့မှမရှိလို့မှဒီဓာတ်ပုံလေးပဲပတိကားလေးပဲဓာတ်ပုံလေးပဲပတိကားလေးပဲနော်ဓာတ်ပုံလေးပဲပတိကားလေးပဲပတိကားလေးပဲပူဇော်နေရတာဆိုရင်အဲ့ဒီဘုရားရှင်ရုပ်ဘွားတော်မြတ်မရှိလို့မပူဇော်ရတဲ့နေရာမှာကျွန်တော်တို့ကဘုရားရုပ်ဘွားတော်မြတ်ဆင်းလူတော်လှူဒါန်းလိုက်ခြင်းအပြင်အဲ့ဒီနေရာမှာဘုရားပွင့်တော်ရဲ့အောင်တက်ရတာပါအဲ့ဒီကုသိုလ်လှူဒါန်းရတယ်ဘုရားတကအလူရှင်ကဘုရားပွင့်တော်မူခြင်းကုသိုလ်အရှိန်ဟုံးကိုရပြီးတော့ကိုယ့်ရဲ့ကံညာဝိရိယအလုံးစုံကအောင်သောပွင့်တော်မူခြင်းဖြစ်တယ်ဘုရားရှင်နော်အဲ့တော့အဲ့လိုကုသိုလ်လုပ်ဖို့အတွက်ကုသိုလ်လုပ်ခြင်းအတွက်ဘာကြိုးထူးတွေရတယ်လက်မပိတ်တော့ဘူးနံပါတ်1ကတော့လုံးဝလက်မပိတ်ဘူးဘလို့လက်မပိတ်တာလဲဘာလို့လုပ်လဲဈေးရောက်တာဈေးဝယ်မဲ့လူအများရှိတယ်ဗီဒီမော့လာဗီဒီမဲ့လူအများရှိတယ်သူရှင်သိနေတာတက်ရှင်နဲ့ကြောင်းတာအများရှိမတက်စီမောင်းနေလားစီးမဲ့လူအများရှိစသည်စသည်အပြင်မိမိဆောင်ရွက်နေတဲ့ online shop လုပ်နေလားဈေးဝယ်မဲ့လူအများရှိတယ်နော်စသည်စသည်အပြင်မိမိမှာအစင်းသဖြင့်လက်ပွင့်နေတော့အကျိုးထူးကိုရတယ်။အာကျွန်တော်တို့ကဝန်ထမ်းမယ်။အာအဲ့လိုဈေးရောက်လာလည်းမဟုတ်ဘူးလေ။အာမဟုတ်ဘူးလက်ပွင့်နေတယ်။ဘယ်လိုလက်ပွင့်မှလဲအလုံးမှအလုံးအစင်းပြေမယ်။အာလူကြီးကမျက်နှာသာပေးမယ်။ကိုမျက်နှာမြင်လိုက်တာကစမ်းနေလက်တွေပွင့်နေတယ်။ကို့တွေးလိုက်တာကလူကြီးကရိုသေးနေမယ်၊ကြီးညိုးနေမယ်။အကို့တွေကခွင်းကြီးတွေပေးမယ်။အာဘယ်နေရာတော့လာပေါင်းထိုင်ပေါင်းကို့ကိုနေရာထိုင်ခွင့်ပေးမယ်လို့ရှိတယ်။ကို့ရင်ဖုံးရှင်၊ကန့်ရှင်၊အရှိန်အဟုန်ကတကယ့်အပွင့်လက်တစ်ခုကိုရပါမယ်ပေါ့။ဒါကြောင့်မလို့ဤသူမဆိုမိမိနေသားမိမဆိုမိမိရဲ့ဘဝကံလမ်းပွင့်ကိုလက်ပွင့်ကိုဖုန်းတကူရှိဖို့ပြောတိုင်းအောင်ဖို့ဆိုတိုင်းဖြစ်ဖို့ဆောင်ရွက်စီမံရတဲ့ကိစ္စအဝဝအောင်မြင်ဖို့အတွက်အပွင့်တတ်ဆိုတာလေးရဖို့မြတ်စွာဘုရားရှင်ပွင့်တော်မူတဲ့ကုသိုလ်တွေလုပ်ပါနော်အခုဆိုမကြမီမှာမြမသက်ကလေး1380နဲ့နာဂုဏ်ဒုတိယဝါဇုလပ်ပြီနေဟာဝံဝင်တော့မှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီဝံဝင်ရင်ရှင်းလေးမှာမြတ်စွာဘုရားရှင်ရှင်းလူတော်ရုပ်ပွားတော်မြတ်ပူဇော်ရန်ခက်ခဲနေသေးတဲ့လိုအပ်နေတဲ့မိသားစုတွေအတွက်ဘုရားတက္ကမအလူရှင်ကသရာဖြူစင်ဖြူပွေးစွာနဲ့ကျမ်းနာတတ်ပေတဲ့မြတ်စွာဘုရားရှင်ရုပ်ဘွားတော်မြတ်ဆင်းလူတော်လှူဒန်းပြီးတော့ဘုရားပွင့်တော်မူတဲ့ကုသိုလ်ကိုဝါစုဘုရားလှူဒန်းတဲ့ကုသိုလ်အဖြစ်နဲ့ကုသိုလ်ပြုဖို့လိုအတွက်ဒီနေ့ညအဲ့တော့လို့ဆိုကြလာပါအဲ့တော့ဆရာခန့်ကျော်တော်ခင်ဗျားအောင်မြင်နေဘာဒီမြင်အထူးအဆန်းရှိတယ်ဆိုကျွန်တော်မကြခဏမြတ်စွာဘုရားရှင်ရှင်လူတော်များရုပ်ဘွားတော်ကိုတကယ်ဖျားမရှိရသူတွေကိုရှာဖွေပြီးတော့လူတိုင်းမှာလည်းကျွန်တော်ရဲ့နီးစပ်နဲ့ကျွန်တော်ရဲ့မိတ်ဆွေတွေကလည်းကျွန်တော်နဲ့အတူပူးပေါင်းပြီးတော့လူတိုင်းကြပါဒီလိုဘုရားရှင်လူတော်ရုပ်ဘွားတော်များမရှိတဲ့မိသားစုတွေအိမ်ဘုရားကျောင်းတော်မှာဘုရားကမ်းမှာမိမိတို့လူတိုင်းနဲ့မြတ်စွာဘုရားရှင်ရုပ်ဘွားတော်များရုပ်လူတော်များကိုစွန်းပန်းရေချမ်းစီမီလူတိုင်းတိုင်းလူတိုင်းတိုင်းကိုကအကျိုးအာဏာကိုအထူးသူတို့နဲ့အတူရနိုင်ပြီအထူးကိုရနိုင်ပြီเนาะဒါကြောင့်မလို့ဆောင်းတဲ့ရေရရာသူနည်းသူဟန်နဲ့သူစမ်းကြဲတဲ့ထူးစမ်းတဲ့အကျိုးထူးရဒီဘုရားပွင့်တော်မူသောကုသိုလ်ပူဇော်တဲ့အလူရေရကတော့အပိတ်ဆုအဟံသားတွေကိုဖယ်ရှင်းနိုင်တယ်မိမိဘဝအတွက်အပိတ်အဟံသားတွေကိုလွတ်မြောက်တယ်ဉာဏ်ပန်းပွင့်တယ်စမ်းပွင့်တယ်လက်ပွင့်တယ်ခေါင်းကိုကြည့်တယ်နာမည်ကိုလင်းကြော်ကြားတယ်ကြိုးစားလုံးတာထုတ်တဲ့ကိစ္စအရာရာအလုံးဟာအောင်မြင်မှုအထူးရတယ်အဲတော့ဒီလိုထူးလို့နဲ့ကုသိုလ်ရေရာကို
ကျွန်တော်မိတ်ဆွေခုနှစ်သားမိတွေဝါဇုလားပြည်မတိုင်ငယ်လေးမှာဝါဇုဘုရားပူဇော်ကြွစီခြင်းဖြစ်နေထူးထူးကဲကဲထူးကြလေးလူရန်ကုသိုလ်ပြုမယ်ဆိုရင်ကျင့်သိမုတ်ချဆက်ချင်းလည်းငင်းအကျိုးပေးနိုင်ပါလေဆိုတဲ့အကြောင်းကိုဒီနေ့ညထူးရဲ့ယရိယကုသိုလ်ဖြစ်နေကျွန်တော်အကြောင်းနိုင်ငံကျင်ပါရဲ့ဗျာအဲ့တော့ကျွန်တော်မိတ်ဆွေများမြတ်စွာဘုရားရှင်ယောဘတော်မြတ်စင်တူတော်မြတ်ပူဇော်ရန်မပြည့်စုံသေးသောနေရာဌာနအင်္ဂီဟာဘုရားကျောင်းဆောင်မှာမိမိတို့လှူဒန်းသောမြတ်စွာဘုရားရှင်စင်တူတော်မြတ်ယောဘတော်ကိုပူဇော်ခြင်းအပြင်ဘုရားမရှိတဲ့နေရာမှာဘုရားစင်တူတော်ရှိလာသောဘုရားပွင့်တော်မူတဲ့အောင်တတ်ကိုပူဇော်ရရှိပြီးတော့ဘဝမှာမိသည့်အမိန့်ပင်အတားဆီးအဟံတာမှာမရှိရပဲအအောင်တအပွင့်တတ်နဲ့လူရဆနာပြည့်နိုင်တယ်နော်လူရဆနာပြည့်နိုင်တယ်အဲ့တော့လူရဆနာပြည့်နိုင်တယ်အဲ့တော့ကိုရင်မို့ဘူးပေါ့မိမိရဲ့အနည်းစားမှလည်းအေးခင်ဗျားပွင့်တဲ့ဓာတ်ရှင်ကြီးကုသိုလ်တွေလုပ်ကြည့်တို့တို့လက်ပွင့်လိမ့်မယ်ကံပွင့်လာမြေတံပွင့်လာလိမ့်မယ်လူရဆနာပြည့်ပါလိမ့်မယ်